channel ကနေပြန်လေးပြုစုပါတယ်။ဆရာမတို့ဒီနေ့ chapter 1ရဲ့ lesson 4ကိုကြားကြရအောင်။ lesson 4မစခင်မှာဆရာမက lesson 3ကိုအနည်းငယ်ပြန်ပြီးပေးပါမယ်။ဒါသင်ကန်းစာလို့မစခင်မှာ goal campus channel လေးကို like and subscribe လုပ်ပေးပါဦး။ပြီးလို့ရှိရင်လည်းညာဘက်တောင်မှာရှိတဲ့ bell လေးကိုလည်းတိထားကြရအောင်နော်။ Okay ။သင်ကန်းစာစလိုက်ကြရအောင်။ complete electronic structure complete electronic structure ကိုအရင်ဆုံးဆရာမက element 5ခုတာကိုအရင်ပြန်ပြပေးပါမယ်။နံပါတ်1ကပုံမှာ 3Li ဆိုပါစို့။နော် 3Li ဆိုရင် 1s2 s ပုံမှာ electron နဲ့လုံးရောက်သွားပြီ။ဒါဆိုရင်နောက်ထပ်တစ်ခုပါလေ 2s ပါလေ 1 နောက်တစ်ခုဆရာမက 7n ဆိုပါစို့။နော် electron 5လုံးကိုဖြည့်မယ်။မဖြည့်ခင်မှာပထမအဆုံးလမ်းကြောင်းကပါလေ 1s1s ပုံမှာ electron 5လုံးတင်မယ်။ပြီးတော့နောက်ထပ်တစ်ခုကပါလေ 2s 2s ပုံမှာလည်း electron 5လုံးတင်မယ်အဲ့တော့ electron 4လုံးဖြည့်ပြီးသွားပြီ 1s 2s 2s ပြန်လာမလဲ 2p 2p ပုံမှာ electron ဘယ်နှလုံးဝင်မလဲ3လုံးဒါဆိုရင်စစပါ electron 5လုံးရပါနော်နံပါတ်3နေတဲ့ဆရာမကနောက်ထပ်တစ်ခုသွားပြပါမယ် 12mg ဆိုပါစို့ 12mg အတွက်သွားမယ်နော် 1s ပုံမှာ5လုံးဖြည့်မယ် 1s ပြီးတော့ 2s နှလုံးဖြည့်မယ် 2s ပြီးလို့ရှင်ပါလာမလဲ 2p 2p ပေါ်မှာဆင်မကဒီမှာ12လုံးအောင်ဖြည့်မှာဖြစ်တဲ့အတွက်တခါလဲ6လုံးဖြည့်လို့ရတယ်เนาะ10နောက် 2p ပြီးလို့ရှင်ပါလေ 3s အများဆုံးလည်းနှလုံးလက်ခံတာဖြစ်တဲ့အတွက် 3s 2เนาะဒီလိုသွားပါမယ်နောက် number 4 number 4က number 4နေတဲ့ဆင်မကစက်ခွန်ဆိုပါစို့17cl ဖြည့်ကြရအောင် 1s 2လိုက်ဖြည့်ကြည့်မယ်เนาะ 2s2 2bc 3s ပေါ်မှာ2ပေါင်းလိုက်တော့7ရှိနေပြီ။ဒါဆိုရင်ကျွန်မ 3b ကိုခေါ်ပါမယ်။ 3b ဘယ်လောက်လာမလဲဆိုတော့ 5. ဒါဆိုရင်ဘယ်လောက်လာပါမလဲ7. နောက်ဆုံးတစ်ခု example 5. 20ce ဆိုပါစို့။နော် 20ce ကိုသွားမယ်နော်။ 1s2 2s2 2bc 3s2 3b ပေါ်မှာ6ခရ။ဒါဆိုဘယ်လောက်ရမလဲ10နည်းနည်းပေါင်းတော့18နှလုံးကြံနေတယ်ဒါဆိုဆရာမက 4x ဆိုရင်လမ်းကြောင်းကိုခေါ်တော့ 4s2 အဲ့တော့အခုဆရာမဖြည့်ပြတာအားလုံးဒီ complete electronic structure လို့ခေါ်တယ် complete electronic structure ဆိုတာ element တစ်ခုမှာရှိတဲ့ electron အကုန်လုံးကိုနေရာယူပြီးတော့ဖြန့်ပေးတာကို complete electronic structure လို့ခေါ်တယ်အဲ့တော့ဒါပြီးတာနဲ့ဆရာမနောက်ထပ်တစ်ခု essential electronic structure ကိုပြောကြရအောင်နော်ခုတော့မှာက essential electronic structure အဲ့တော့ essential electronic structure ကိုဆရာမတို့အတူက EES လို့ခေါ်တယ်เนาะအဲ့တော့ complete electronic structure ကိုဆရာမတေချာပြောထားပြီးသားဖြစ်တဲ့အတွက်ဒီမှာဆရာမ element 6လုံးကိုဒီမှာရေးပြထားတယ်အဲ့တော့ EES ကိုရေးထားဖို့ဆိုရင် CES ကိုရေးထားဖို့လိုတယ်အဲ့တော့ CES ကိုဆရာမဒီမှာ 1H ကနေစရေးပြထားတယ် 1S1 အဲ့တော့ 1H မှာCES ကလည်း 1S1 ဖြစ်တယ်လို့ EES ကလည်းဘာပဲဖြစ်မလဲဆိုလို့ရှိရင် 1S1 ဖြစ်တယ်။ဘာဖြစ်လို့လဲလို့မေးလို့ရှိရင် essential electronic structure ဆိုတာအောက်တောင်ကိုရှေ့အပြင်မှာဆုံးလမ်းကြောင်း Okay essential electronic structure ဆိုဒီမှာအောက်တောင်ကိုရှေ့ကိုခေါ်တာ။ဒါတော့ဆရာမ 2HE အတွက် complete electronic structure ကလည်း 1S2 ဖြစ်တယ်လို့သူရဲ့အောက်တောင်ကိုရှေ့ရတယ်ဘာဖြစ်မလဲ 1S2 ပဲဒါကြောင့်ဆရာမ EESB နဲ့ 1S2 ဖြစ်ပါမယ် 3Li ဒီမှာရှင်းနံပါတ်က1ဒီမှာရှင်းနံပါတ်ကဘယ်လောက်လဲ2အဲ့တော့ရှင်းနံပါတ် 1 နဲ့ရှင်းနံပါတ် 2မှာဘယ်သူကအပြင်ဘက်ကိုရောက်နေလဲဆိုရင်ရှင်းနံပါတ် 2 ကအပြင်ကိုရောက်တယ်ဒါကြောင့်အောက်တောင်ကိုရှေ့သည်ဘာဖြစ်မလဲ 2S1 နော်ဒါကတော့တူတူပဲနော်အဲ့တော့ 2S1 ဆိုတော့ဆရာမဒီမှာ 2S1 ကြီးရတာဒါဟာ essential electronic structure ပဲ 4BE 1S2 နဲ့ 2S2 မှာ 2S2 ကအပြင်ဘက်မှာရောက်နေတယ်။ဒါကြောင့်သူ့ရဲ့အောက်တောင်ကိုရှဲပြီး 2S2 ရောခေါ်ဖို့ခေါ်နေတဲ့မျိုးရှိရနော် essential electronic structure နဲ့အောက်တောင်ကိုရှဲတူတူပဲ။ရော 5B 1S 2S နဲ့ 2B ရောဒီမှာကျတော့ရှဲနံပါတ်ဒီမှာ1ဒီမှာလည်းရှဲနံပါတ်2ဒီမှာလည်းရှဲနံပါတ်2ရှဲနံပါတ်ချင်းမှာဖြစ်တယ်တူတူပဲဒါပေမဲ့ sub share ကတော့မတူဘူး s နဲ့ b နဲ့ဖြစ်နေတယ်ဒါကြောင့်
D5 B ရဲ့ essential electronic structure ကိုယူမယ်ဆိုရင် summation number 2ကိုရှိတယ် S ကော B ကိုယူပါပါမယ် share number 2 share number 2ဒါက sub share ပဲ꿰နေတာဒါကြောင့် essential electronic structure ဒီ outer mode share ဖြစ်တဲ့အတွက် 2s2 နဲ့ 2b2 ဖြစ်ပါမယ်ဒါဆို 6c 6c အတွက်လည်းဆက်မပါဘူးယူပါမှာလေ 2s2 နဲ့ပါလေ 2b2 နဲ့အဲ့တော့ 2s2 နဲ့တော့ပါလေ 2b2 အဲ့တော့ 6c ပြီးလို့ရှိရင်ဆက်မလို့စက်တိုင်း 7 and 809f ကိုရေးကြည့်ပါမယ်ဆက်ပြီးတော့တွားရအောင်နော်ကဲအဲ့တော့ 7 and ဆိုတော့2s2 2b3 2s2 2b3 2s2 2b4 2s2 2b5 2s2 2b6 ဟောဖြစ်သွားရောဒါဆိုရင်ဒီမှာကျတော့အပြင်မဆုံးမ်းချောင်းမှာ 3s1 ကရောက်နေတဲ့အတွက်ဆရာမထားဖို့ 3s1 ဒါဆိုရင်ဘာဖြစ်သွားမလဲ 3s2အခုစမ်းလို့ဘာဝင်နေရလဲဆိုရင်အပြင်မဆုံးနှမ်းကြောင့်အောက်တမှုရှင်ကိုရေးနေတာအဲ့တော့အောက်တမှုရှင်ကိုဘာလို့ခေါ်လဲအစံရှင် electronic structure အဲ့တော့လွယ်တကူမှတ်မယ်ဆိုရင် p နဲ့ဆုံးတဲ့အခါမှာသူ့ရဲ့ရှေ့မှာရှိတဲ့ s ကိုပါယူရမယ် s နဲ့ဆုံးလို့ရှင်ရတော့အဲ့ s ကိုပဲအပြင်မဆုံးနှမ်းကြောင့်ယူရမယ်အဲ့တော့ double to ပြီးသွားပြီးတော့12 mg နောက်တစ်ခုဆက်သွားရအောင်30 mg ကိုသွားရအောင်နော် okay အခုပဲရောက်ပြီလေ30AL 30 AL မှာကျွန်တော်အပြင်ဘက်ဆုံးလမ်းကြောင်းကိုကြည့်လိုက်တော့ဘာနဲ့ဆုံးလဲ P နဲ့ဆုံးတယ်ဒါဆိုရင်ဒီမှာလေးရှင်းနံပါတ်က3 S ရှိမှာလေရှင်းနံပါတ်က3ဒါကြောင့် 3s2 3b1 ဒီ essential electronic structure 3s2 3b2 3s2 3b3 3s2 3b4 3s2 3b5 3s2 3b6 ဒါ ਈ အားလုံးဒီအော်တိုမိုရှေတော့မှာပါလေအဆန်ရှေအလက်ထရောနစ်စထရက်ချာတော့စမရေးပြမယ်နော်ဟောပါကြည့်မယ်လိုက်ကြည့်ရအောင်နော် 3s2 3b1 3s2 3b2 3s2 3b3 3s2 3b4 3s2 3b5 3s2 3b6 အဲ့တော့ဒါဒီအားလုံးဒီအဆန်ရှေအလက်ထရောနစ်စထရက်ချာလာရောက်သွားပြီလေ 80AR နောက်ထပ်သွားမယ်အခုပဲရောက်သွားပြီလေ 90K တော့ 90K ကိုကြည့်ခဲ့တဲ့အခါမှာအောက်တက်မှု share ကဘာဖြစ်နေလဲဆိုရင် 4s1 ဒါကြောင့်သူ့ကိုဆက်မလို့ဟာ 4s1 ဒါ essential electronic structure နောက်ခု 20C ကြတော့ပြင်ပဆုံးလမ်းကြောင်းအောင်ဖြစ်ရှင်မယ် 4s2 ဒါကြောင့် 4s2 ဆိုပြီးတော့ပါဒါဒီ essential electronic structure အကြောင်းကိုပြီးသွားတာအဲ့တော့ essential electronic structure ဆိုတာအပြင်မဆုံးလမ်းကြောင်းကို essential electronic structure လို့ခေါ်တာ။နောက်တနည်းအားပြောမယ်ဆိုလို့ရှိရင် outermost shell is equal to essential electronic structure ပဲ။အဲ့တော့သူကဘာတွေကိုစီလာလဲလို့မေးလို့ရှိရင် valence electron တွေကိုနေရာတကျစီစဉ်တာကိုခေါ်တာ။အဲ့တော့ CES နဲ့ EES ရဲ့ကွာခြားချက်က CES ဆိုတာ electron အားလုံးကို arrangement လုပ်တာ။ essential electronic structure ဆိုတာက valence electron တွေကို arrange လုပ်တာ။ဒီနေ့သင်တဲ့သင်ခန်းစာတော့ဒီလောက်ပါပဲ။အဲ့တော့ဆရာမသင်ခဲ့တဲ့ lesson တွေကိုအစင်လိုက်မင်းတို့ဟာလိုက်ပြီးတော့လေ့ကျင့်ခန်းလုပ်ခြင်းအပြင်စာလိုက်နိုင်လိမ့်မယ်လို့ဆရာမယုံကြည်ပါတယ်။တကယ်လို့နားမလည်ရတာရှိလို့ရှိရင် comment မှာရေးပေးခဲ့ပါ။ဆရာမနောက်ရက်ဒီမှာဒီ comment တွေကိုဖတ်ပြီးတော့ပြန်ပြီးတော့မှရှင်းပြပေးပါမယ်။ Like and Subscribe မလုပ်ရသေးတဲ့သူတွေလည်း Like and Subscribe လုပ်ပေးပါဦးလို့တောင်းဆိုချင်ပါတယ်။ညာဘက်တောင်းမှ Share Bell လေးကိုလည်းတိထားပါဦး။ဒါမှသာလျှင်နောက်နေ့ဆရာမသင်တဲ့သင်ခန်းစာတွေကိုအစမ်းလိုက်လေ့ကျင့်နိုင်မှာဖြစ်ပါတယ်။ See you next lessons. Bye-bye.